ถ้าเบลูจะทำยังไงซะคุณเปลี่ยนท่าอะไรซะคุณเปลี่ยนท่าอะไรจะเบลูเดี๋ยวจะมีกระตันในหลอดมีจะมีทีมาคุณเห็นไหนหรอเราจ้าแล้วมีชิ้นไหนเฮ้แต่มีนี่เพียร์ดิมีเรื่องสกัดโยบีด่าเนี่ยคุณโดนกระตันไปสุดอะเราเงาเราเศร้าจีใครนานนี่ดิมันตีวันเพียร์แต่มีอะโยบีสุดเลยกูดิไม่รู้ลิงตามือในหลอดมันเห็นไหนอันนี้ดูดูแต่สุดทุ่มลูกบ้านในแต่มีลิงด้วยสุดเราเป็นเราเก่าเลยสุดนี่ลิงยี่จีบ่ะมันยี่จีไหนมาไม่เอะไม่ทำไม่ยามยี่มันลิงงามาเรายี่ยี่ยี่เนี่ยยี่มวยลาลาโตไม่เอาเลยยี่เลยมันยี่ไหนแซนเลยมันแซนหนาไม่เอะแต่มีเราพี่มาไหมลิงแต่มีอะพี่นี่พี่ในงานนี่เจตนาแต่มาแต่มีเอะไม่เอาเลยไม่รู้เนี่ยงานนี่แล้วเจตนาแต่ในใจเขาแต่มีเราไม่ติวยาชาที่มีแล้วทุกคนก็แต่ติมาเนาะแต่มีเราพี่มาไหมไม่เอะไอ้พี่ไม่สุดยี่พี่ไม่ชิลูมีแมนตีเขาเกลียดพี่ไหมอ๋ออันนี้คือมาเรียนเนี่ยสิป้ามาไม่รู้ก็มีเด็กเมียเยอะๆเขามีเด็กน้องนั่นแทบไปบ้านน้องเมย์โอ้โหนี่อะไรทำไปเอ๋ทำไปน้องเมย์เอ๋โอ้ก็มีแม่ก็มีแม่เล่นมาลูจีนุทุกที่อยากไปเลยงานเนี่ยเนี่ยกว่าบ้ากว่าบ้างานเสร็จต้องเรียนว่าเลี้ยงก็ท่ากันได้ดีอืมท่านแม่รู้ว่ามาป่วยอ้าเลยคือว่าคู่หูอ้าสุดหรอกงงเนี่ยอุ้มมาป่อดีงงเนี่ยอุ้มมาป่อได้แต่ตอนนี้แล้วจะมาตรีอะไรก็มีหาที่ไหนอาตินจูเลเจียงก็รู้ชูไปพังว่ะเบ้ลูกตัวเบ้ดีนู่นดีอะไรมีอะไรเยอะเยอะมีที่จะไปเก็บเราเอ้มีพุ่งผีลิแทบไปดูเราไม่มีนะน้องเบ้เอ้บ่าเอ้แต่ถ้าน้องเบ้แต่ถ้าจะมีดีชีเนี่ยเดี๋ยวมันชิยำละฮะโอ้ชิบาริโตตะมีหรอตะมีตะมีไม่ชิหรอกทั่วปีตัวนี้อ๋อฮะฮะไม่ชิหรอกแบบพี่มันเองฮะพี่ดูแล้วฮะบ้าพี่อะมันเลยไม่มาเย่โคเตมาดูที่เจ้าตัวตู้อ่ะเล่นมาทงมาชิหนีไปโคร้าบีบีเอ้ยอะไรเนี่ยกว่าตึ๊ดตึ๊ดด่าเงาคุยเดียวแล้วท่าโอ้ชีคุยพี่มันไม่ตีลูกบ่ชีอันนั้นอยู่ล่ะโอ้โอ้บ้านี้ก็ก่อนเนี่ยเลยอืมดินุลูลีอยู่ตามไว้ไม่ลุกขึ้นเนี่ยอภิโยคีเจ้านักงานโดมาลูยี่จะเส้นน่ะจะเส้นน่ะโอ้ดีโตไอ้ด้วยมาปูซ้ามานี่ลีอยู่ตามวาตราป่าแล้วจุ๊ดโหลไม่มาดิอันตรายสิบาดีดิโตฮ่าดันเนี่ยไม่รู้ล่ะกูนี่งาจะมาอีกก้าวมาโอ้เอ้ดิหุบโอ้บ้านี้ပြောเลยล่ะดิโอ้กว่ามาตะมีลงว่ะอะโยยไม่ลงอ่ะกูกว่าเราจ้างอยู่อ่ะแมอะโยยไม่ลงอ่ะโหเจอได้มาอ๋อเป้ยีเนี่ยไม่คิดเลยดิท่องพอกเราคิดอ่ะไอ้มันคิดอ่ะด้วยล่ะไอ้มันกัดท่าได้ซาวบ้าซาวมันกะเลียๆมวยไหนหมูเราจ้างอยู่จ้ะโตเออโหดีนึกได้ชีวิตเลยมาดิติติเป็นคบท่องต้องนี่เราจ้างมาอยู่เนี่ยอะปอกเป็นปีเอามาดิเดบอกไปมาโหดีอะปอกกูประจําปอกกูไปปีอืมชี้ๆเปล่าเราจ้างอยู่นี่อยู่ไม่อยู่เนี่ยตัดปิดมั้ยโหลပြောล่ะเฮ้นึกไม่แม่นึกไม่แม่โหลပြောจ้ะดูโยยี่ลงแม่กองนี่กูติ๊ดเนี่ยเข้าอีท่องตงเนี่ยไม่มาไม่อยู่ยังไม่ยิ่งชื่อล่ะแผ่ปิ๊ดแฮ่บ่าวพี่มาโหบ่เลเบ้กูเลเบ้กูกว่าชื่อๆเปล่ามาโหไถ่ติงกูไต่เทียงลาไม่ลงเนี่ยไม่ดิไถ่ติงกูไต่เทียงลาลงเองเนาะปล่อยพี่น้องต้งเนี่ยโทษได้กองชื่อไหนเนาะชื่อมาดิกูจะไถ่ติงกูไต่พินโหลตบอท่าเองเนาะเฮ้ไม่มาชื่อดีกว่ามาวุ่ยๆไม่ปี้ได้ลาไล่เลยลาไล่เกแม่แม่จะไม่เอาตะพานะเดี๋ยวแกย้ายตะมีปลาไหลไปนี่นี่แกเนาะอัดเข้าไปมาเนาะนี่ตะพานะเนี่ยไม่รู้เปลี่ยนท่าเมย์ตะมีแกเนาะตะมีอัดเข้าไปมาเนาะตะมีโอเคอเมย์ชิลงมาโดนแล้วเนาะตะมีกูจะไปกูท้าได้โทษพี่มาเนาะอเมย์ไม่ลงเนี่ยนี่ตะมีไม่ลงเนี่ยไม่ลงเนี่ยตะมีแกตะมีอยากจะไม่อยู่จริงว่ะเมย์ตะมีอปโยพอเอาไว้มาหมดเลยอยากจะเนี่ยติสาตะยาดิญาติเลยจริงพอลงมาเนี่ยอยู่ๆเว้ยตรุยงไล่พี่ทุกข์เอายกดอกอ่ะเมย์อ่ะเนี่ยๆมาท้าได้ป่ะอเมย์บ่ได้ป่ะตะมีเอ๋ไปได้ดีด้วยเนี่ยสัวก้าวมาตะมีไม่ตีสีลงป่ะห่องกูเมย์ตะมีโหลอปโยสาตันเจี๊ยชื่อเมย์ตันโบชื่อ
အပြိုကြီးကုန်ရင်ဆိုတာမိမာပြည်ကမြေခွက်တွေအတိုင်းပဲအတက်ပဲရှိရမေးအကြမရှိဘူးအမေမဟုတ်ဘူးတမီးတမီးဆိုတဲ့မြေခွက်ကိုကျူးကျော်တွေဝင်ရောက်လာမှသို့လို့ပါတမီးတကယ်တော့ယောက်ျားဆိုတာခြံစည်းရိုးတိုင်းတစ်ခုပါတမီးရဲ့ခြံစည်းရိုးတိုင်းတစ်ခုပါတမီးဆိုတဲ့မြေခွက်ကိုစီကန်းချီတော့အောင်ခြံစည်းရိုးတိုင်းတိုက်လိုက်ရင်ပို့ပြီးတော့ဂုံချီသွားမှာပေါ့တမီးရဲ့မဟုတ်ဘူးပဲမဟုတ်ဘူးသမီးတို့မိမသားတွေကဘာပါနဲ့တူလဲဆိုတော့ခြေတူရရုံမျိုးစုံလိုပဲဖေနိုင်မီပဲခံအပိုင်ဝယ်မစားကြပါဘူးဖေအိုးငါသမီးငါသမီးကိုနိုင်မီတာအဖေအခုမှပဲပြီတော့တယ်သမီးဟဲ့မဟုတ်ဘူးဖေယောက်ျားတွေကကျမတို့မိမတွေပေါ့တန်ဖို့မထားတာဥပမာပေးတာပါဖေကျမတို့ကဘယ်သူမှနိုင်မီရမခံကျွန်တော်အပြိုကြီးလောက်တာအပြိုကြီးတို့အင်္ဂလိပ်လင်ပေးလို့မရဆိုတဲ့ဆောင်မကျမတို့ရဲ့ဆောင်မပါမဖေတကယ်တော့လေဖောက်ပြားတက်တဲ့ယောက်ျားဆိုတာလေကျမအတွက်စောက်စောက်လောက်တော့အသုံးမဝင်ပါဘူးဖေရဲ့တမီးအဲ့ဒီလိုတော့မပြောပါနဲ့တမီးရဲ့ယောက်ျားရဲ့တကယ်စားကောင်းမှုရှိဘူးခမင်းမေဟိမေပဲအဲ့လေယောက်ျားတွေတဘွားလုံးအားကိုးရပြီဆိုရင်တဘွားလုံးမှပဲတမီးရဲ့တမီးအားလည်းမသိဘူးမေအခုအမေတို့တမီးကိုထားခဲ့ပြန်တော့အမေဟာမပြောင်းဘူးတပီးတမီးမပါခဲနဲ့အဖေတို့မပြောင်းဘူးအဖေနဲ့မအရှိလုံးဝမတိုးလာနဲ့တော့လုံးဝမတိုးလာနဲ့တော့တမီးကိုရမကိုဒါနဲ့ထိုးပြမှာတော့အဖေနဲ့မနော်တမီးလေးမလုပ်ပါနဲ့တမီးလေးလည်းမလုပ်ပါနဲ့တမီးမလုပ်နဲ့တော့တမီးငါကတည်းကမေးမလို့တမီးလေးကျုပ်တမီးလေးတော့ရေနေပြီရင်ပြမရဲ့ရေနေပြီပြမတော့မင်းကတော့မင်းကလွတ်လွတ်ကင်းငူသားမှာကွာ။ဟာပြီလို့ဘေးပဝင်းကြီးကကြားလို့ရှိရင်ငါသမီးလေးကိုမတော်မလျားချစ်ပြန်ပေးတယ်ခင်းလေးပါအောင်မယ်ကွာ။တော်တော်ဆူဆန်းတယ်ကွာ။ဓညောင်နဲ့ထိုးတော့တနတ်တန်ကြပြီးတေရတယ်လို့ကွာ။ဟာအားလား။တောချောက်တာတို့တောင်ချောက်တာတို့အပမိတာတို့ဖြစ်နေတယ်။အဲ့ဒါဖြစ်နေတယ်။ဟဲ့အောင်ငါသမီးလေးတေရတောချောက်တာလည်းမဟုတ်တောင်ချောက်တာလည်းမဟုတ်အပပီးတာလည်းမဟုတ်ဒါနဲ့ထုံးလို့ချိန်လုံးရှိသေးတယ်။ဥမကာပိန်ပေါက်ကံကြလို့လက်ပြေသွားတာကွာ။ငါတမီးကြီးမှနှလုံးရောပါချိတယ်။ဟာတက်ပြီးပြေသွားတာ။ဟုတ်ပါရဲ့ကွယ်ဟုတ်ပါ။ငါတမီးကြီးကလေစိတ်ခံစားချက်ကြီးများပြီးတော့နှလုံးကနဲ့ဆုံးတော့ပါကွယ်။နှလုံးကနဲ့ဆုံးတော့ပါ။တမီးလေးမေတမီးလေးမေခေါ်နေတယ်တမီးရဲ့။တမီးလေးမေခေါ်တာမကြောက်ဘူးလားတမီးရဲ့မကြောက်ဘူးလား။တမီးလေးတရီရလာပြီ။ဟေးတမီးလေး။အမေ။ဟေးငါတမီးတရီရလာပြီ။အမေလား။အေးတမီးလေးအမေ။မော်ရယ်မေ။အမေဖြီးဖြီးပြောတမီးဖြီးဖြီးပြောဖြီးဖြီးပြောတမီး။အမေ။ဟေးတမီး။တမီးလေး။အေးတမီး။ဘယ်ချောင်းပေးသားပါနမေ။ဒီကတမီးရဲ့။ငါတမီးလေးစိတ်ချမ်းသာစေရပါမယ်။ငါတမီးလေးစိတ်ချမ်းသာဖို့အတွက်ဒီကောင်ကြောင်းမှငါတမီးလေးကိုနင်းပေးစားနေပါဦးတမီးလေး။ชื่อเจ๊ดอ่ะแม่ตุ๊กพี่พี่ก็ดีพี่เลยพี่ตุ๊กจะเอาจนได้บ้างล่ะแม่เออแม่ดิมอเนี่ยแม่งาตะบี้เนี่ยตองจ่อมาจောက်นี่ล่ะโหงาตะบี้นี่ดิตองจ่อไว้ซ้ํามาตะมีเองจ่อไว้ซ้ํามาแม่พี่ตะมีครับพี่ดูดิมีตะคุรามาเจ๊ดอ่ะแม่พาพาตะบี้เองนี่เตวายโอ้โหลาเลยลงไปก่อนเนาะพี่ว่าตะมี้เนี่ยพี่ลงไปบ่ตะมี้เนี่ยเป็นชื่อเพียรอ่ะคุณเนี่ยเนี่ยพี่ว่าตะมี้เนี่ยนึกมาจนาเลยตะมี้อ่ะโอ้กูก็ว่าบุญล่ะแล้วอภิวถ้าชินแล้วอภิวဒီဝါတော့လေအပြိုးဆိုရယ်အထိပ်ပဲပါလဲစာရလာလာရှိပြပါပေးဤလိုပါသမီးရဲ့ယူတော့ခကြီးပါပြိုးနေရတဲ့သမီးရဲ့အမလို့လေဧကမီမင်းသမီးတော့ဆုံးမှာချက်တာဤမှာသမီးရဲ့သမီးရောလေမပေးသာဘူးဆုံးမပြပြပါတော့မင်း
ဟုတ်ကဲ့အဲဘော်ဒီမတိုက်ခင်မှာပေါ့လားဟုတ်အုတ်ကူလန့်လာပြီဘယ်လိုဆောက်လုပ်မယ်ဆိုတာအဲ့ဒါသူနေကြည့်လို့ပါခင်ဗျာဟောဒီအဲ့ပြောလို့မဟုတ်ဘူးကလေဒီအုတ်ကူကိစ္စကလေကျွန်တော်တို့ပဲတာဝန်ယူပြီးဆောက်ရအောင်ဟောဒီဘယ်လိုပုံစံမျိုးလုပ်လဲအဲ့ဘယ်လိုပုံစံမျိုးဆိုတော့အုတ်ကူပေါ်မှာသကလုံးလန့်လာနေတဲ့ရေးသားဖို့ပါပဲခင်ဗျာဒါနဲ့ဘယ်လိုရေးရမှာမို့လို့လဲဟ
င်းဆိုတာဝိုင်းပြီးစဉ်းစားပြကြပါခင်ဗျာဒီလိုပါဗျာကျွန်တော်ကမီးရအပြုံကြီးပေါ့ခုံယူတာဝိလာတော့လေအပြုံလက်ရှိမီးလို့လေအပြုံသေးတော့လေအပြုံဒီစလုံးလာလာလေးကိုအုတ်ကူပေါ်မှာရေးမယ်ဆိုတော့မူရင်းအတိုင်းဆိုရင်တော့ရှည်တာပေါ့ဗျာရှည်ရှည်ပေါ့ရောအဲ့တော့ဒီအတိတ်ပင်လေးမပြောက်အောင်တူတူတုံ့ငယ်ဘလို့ရေးမယ်ဆိုတာကျွန်တော်တိုင်ပင်တာပါခင်ဗျာဟောဒါလိုပါလေခင်ဗျာသမီးရအသက်ရှင်နေခါမှာလဲအဖိုးဆိုလို့ရင်ပေါ်တော့တန်းခဲ့တာပေါ့ဟုတ်ပါဟဲ့လူကမတိမတုတ်ဟမ်လူလောကကိုနမူနာပြပူတက်တက်ရောက်လာတဲ့ပစ္စည်းလိုဖြစ်ဟုတ်ပါပြီအဲ့တော့နမူနာပစ္စည်း300မဟုတ်လို့ရေးလိုက်ပြီပေါ့ဟာကောင်းနေတော့ဒါပေမဲ့တင်မခံညာကျွန်တော်ကတော့ထဲထဲဝါဝါခန့်ခန့်ညာညာဖြစ်သွားအောင်မူလန့်လက်ရမပြည့်ထိမ့်သိမ့်ထားတော့ပြတိုင်းလို့ပြောနိုင်မကောင်းဘူးပြတိုင်းလို့ပြောနိုင်ရင်ငါသမီးရဲ့ဒုဒကဝင်ကြည့်လို့ငါသမီးအဲ့ချိန်တောင်ရှိမှာမဟုတ်ဘူးကွာအဲ့ဒါဆိုဘယ်လိုလုပ်လဲဘရန်ဒီယူမန်လည်းလူသိသွားအစ်တစ်တိုင်းပြန်ပို့သည်ဆိုပြီးသွားတာပေါ့ကြိုက်တယ်ကြိုက်ကောင်းမဲ့ဆာလာနဲ့နေယူအဲ့ဒီတော့အဖြစ်ဆိုတဲ့နေရာမှာပါကင်လို့အမိပြောင်းလိုက်မကောင်းဘူးဩအဲ့ဒီပါကင်လို့ရေးလိုက်ရင်ဒါပေါ့ဆာလာလည်းတူသွားမယ်အဓိပ္ပာယ်လည်းရှင်းသွားမယ်ပါကင်တိုင်းလည်းဖြစ်သွားမှာပေါ့အခုအဲ့ဒါဆိုပါကင်တိုင်းပြန်ပို့လိုက်ဒါပေါ့ကြိုက်တယ်ခိတယ်မိတယ်ငါသမီးလည်းသဘောကျတယ်ဟဲ့အဲ့ကြိုက်တာရေးလိုက်တော့သမီးရေသမီးရေငါသမီးအပျော်ကြီးရေသမီးကိုပါကင်းတဲ့ပြဖို့ပဲတဲ့။သမီးလေးသဘောကျရဲ့လား။သမီးရဲ့